တချို့အမတန်ကျေးဇူးကြီးမားတဲ့အမတန်များပြားတဲ့လူချမ်းသာနှစ်ချမ်းသာတွေကိုကြားတယ်ဘယ်ဒါနကိုလှုပ်လိုက်လို့ဘယ်ကုသိုလ်ကိုလှုပ်လိုက်လို့ဆုံးလေးတစ်စုံလောင်းလိုက်လို့ပန်းလေးတစ်ဝင်ဖျားကက်လိုက်လို့စိတ်ကိုအကျိုးတွေကြီးတယ်ဆိုပြီးတော့ဥစ္စာဝိမာနဝတ္ထုတွေမှာတွေ့ရအာရမလက်ကြုံမှာပါငင်္ဂကရာဂျိုးကဘယ်လိုပန်းလူရာဂျိုးကဘယ်နဲ့ဆိုတာလေအေးအဲ့ဒါလိုအကျိုးတွေအမတန်ကြီးတာဟာလေဝတ်ချစီတယ်ဒီပါလေဝတ်ချစီနော်ဘာလေဝတ်ချက်လဲဆိုတော့သီလဆိုတဲ့သူကလေဝတ်ချက်ရှိတယ်အဲ့တော့အကျိုးကြီးတဲ့ကြီးမားတဲ့ဒါနာကျိုးကိုခံစားရတယ်ဆိုတာအခြေခံကောင်းဖြစ်တဲ့သီလရှိနေလို့အဲ့ဒါသိဖို့လိုတယ်ဒီလိုဓမ္မတွေကအာသင်္ကန်းလေးကလည်းအပေတကားပဲပြီလူချမ်းသာနတ်ချမ်းသာရတော့မှာပဲလားအောင်းမနေကြတာဘယ်ဟုတ်မှာတော့နော်ကိုယ်ကသီလတွေမကောင်းဘူးဆိုရင်အဲ့သီလပြတ်တဲ့အကုသိုလ်ကရင်အကျိုးကလာမှာပဲနော်ကိုလို့လို့တဲ့ဒါနာကလည်းပဲအကျိုးပေးမတန်နိုင်တော့တချို့ဖရာထက်တုန်းကတချို့ဟိုးဦးဇင်းတော့ဟုတ်လားတသင်းရှင်နဲ့ကဘာတသင်းအပေမလားတဲ့ဘာကူလာမထေရောဆိုရင်အဲ့ဘွားကသူကဘာကူလာမထေကတသင်းရှင်နဲ့ကဘာတသင်းထမပွင့်တဲ့အနောမဓာတ်ကြီးမြတ်စွာဘုရားနဲ့တန်ဃာတော်တွေကိုဆေးလူဘူးတဲ့အဲ့ကုသိုလ်ကံကြောင့်မို့လို့တသင်းရှင်နဲ့ကဘာတသင်းအပေမလားမနဲ့ဥစဉ်တို့ဘုရားတော်ထမအသက်160ရှိတဲ့အနာမဲ့သူရှင်ဘာကုဆိုတဲ့တိုင်းမနာယောဂကင်းတဲ့နေရာမှာဣဒရရတဲ့မထေရှင်ဘာလို့ဒီလောက်ကြီးမားတဲ့အကျိုးပေးတာလဲခုခေတ်လဲဆေးုံတွေဆောက်ပြီးတွန်းနေကြတာပါပဲလို့မေးစရာရှိအဲ့တုန်းကအလူကံပုဂ္ဂိုလ်ကလည်းနောမတတ်တိမြတ်စွာဘုရားနဲ့တပည့်သင်္ကာတော်အရှင်မြတ်တဲ့ကိုကျင်းတက္ကသီလဘာမှတန်လျာဖြစ်စရာမရှိလူရက်ပုဂ္ဂိုလ်ကလည်းဘာကုလမထေရလောင်းယသိသူတော်ကသီလပြည့်စုံတယ်အေးအဲ့မှာတရားကြီးအလူပေးရောအလူခံရောနှစ်ဖက်နှစ်လေသီလတည်းဟူသောထောက်ရာတရားမိယာကိုရထားတာဖြစ်တဲ့အတွက်ကြောင့်ဟောဒါနာမျိုးစစ်ကျဲချလိုက်တဲ့ခါမှာစီပင်ဖွင့်ဖြိုးတဲ့အောင်မြင်တဲ့အကျိုးပေးတန်တဲ့ဒါနာကုသိုလ်တစ်ခုဖြစ်သွားတာပေါ့သီလတည်းဟူသောအခြေခံကောင်းရှိလို့ဒါနော်ဒါမှမဟုတ်ဘာနောက်တော့ပညာခက်တန်လောကတတဲ့တန်ခါကုံတော်တွေမှာပါတာပေါ့တန်ခါဆိုတာအတုမရှိအမတန်ကောင်းမွန်တဲ့လေယာမြေကောင်းတဲ့တူပဲလောကဥပမာအားဖြင့်လေမြေကောင်းပေါ့ခြားဆက်တဲ့စဘာဟာဆက်လိုက်တဲ့အပင်ပေါက်ပြီးတော့မြေဩဇာပြေဝမှုကြောင့်အနှံလည်းပဲဖွင့်ဖြိုးပြီးတော့ဖွင့်ဖွင့်ဖြိုးဖြိုးအလားထွားထွားကြိုင်းကြိုင်းဖြစ်တယ်ပေါ့မကောင်းတဲ့ဘာမှသုံးစားဆက်ပြမြေကြက်တီကုန်းသွားဆိုင်ရင်သေမှာပဲအပင်အပင်တော့မှစပစီခြားတဲ့ပေါက်မှုမလွယ်ဘူးအဲ့လိုပဲဥစဉ်တို့လောကဥပမှာအဲ့ဒီအတိုင်းပဲသီလတည်းဆိုထောက်ရတရားမြေရာရှိထားတဲ့ဒါနကုသိုလ်တွေဟာလည်းမြေကောင်းမှာချပြီးတော့စလိုက်တဲ့စဘာစီလိုပဲဒါနမျိုးစေ့တွေဟာစဘာပင်ကြီးအပင်တန်စွမ်းပြီးတော့ကြီးမာဖွင့်ဖြိုးသလိုပဲဒါနမျိုးစေ့တွေရဲ့အကျိုးကျေးဇူးကလည်းပြောလို့မကုန်နိုင်အောင်ကိုတန်စွမ်းကြီးမာပြီးတော့ဖွင့်ဖြိုးတယ်လို့လွတ်မှတ်ရအဲ့ကြတော့လည်းမြေကောင်းတဲ့အတူတည်းသီလဆိုတဲ့လည်းမြေကောင်းတဲ့အတူတည်းထောက်ရတရားမိရာလိုတယ်ပေါ့ဒါမှမဟုတ်အော်ဒီနေ့ကအလှူတန်းတွေလုပ်နေကြတာသူပြောတော့မင်းအေးအကျိုးထူလာတယ်မထင်ပါဘူးလို့တချို့ဓမ္မတွေတရားတရားရုပ်လျောက်ပြောတဲ့အတန်တွေကြားနေရဘုမစားမနဲ့သူများလှူရတာဘာဖြစ်တယ်ညာဖြစ်တယ်ဆိုတာတွေလည်းကြားနေရသိမကောင်းစရာပါနော်အကျိုးမရှိဘူးမဟုတ်ဘူးအကျိုးကတော့ရှိပါတယ်တော့တော့သီလအပေါ်မှာထောက်တည်ထားဖို့တော့လိုတယ်လို့ပြောတာသီလထောက်ရတရားမိရရမယ်ဆိုလို့ရှိရင်အကျိုးအင်မတန်မှာကြည့်ပါလေဒါနာကုသိုလ်ရဲ့အကျိုးဟာဒေရမဝရဏိယနဲ့မြတ်မဘွားမှာအကျိုးမပေးနိုင်တဲ့တန်တရားမှာအကျိုးပေးမှာတော့ဧကဧကံဖြစ်ပါတယ်။ဒါကြောင့်မလို့ဒါနာတစ်ခုအကျိုးပေးတန်ဖို့အဓိကလိုအပ်ချက်အများမသိနေတဲ့အဓိကမြုပ်ဝယ်နေတဲ့လိုအပ်ချက်ဟာသီလပဲ။ဒါမှတ်ကြပါ။အလူခံပုဂ္ဂိုလ်သီလမရှိဘူးဆိုရင်တော့ကိုယ်ကသီလလေးပါလေယူပြီးတော့လူတဲ့ပုဂ္ဂိုလ်တွေနဲ့သီလရှိမယ်ဆိုရင်ကောင်းတာပေါ့နော်။အဲ့လှူတဲ့စေရနာကလှူရန်ပုဂ္ဂိုလ်စီမှာဖြစ်တာမဟုတ်ဘူးလှူတဲ့နဲ့ဒါရမတွေတန်တယ်မှာပဲဖြစ်တာဒါအဲ့စေရနာဖြစ်တဲ့အဲ့စေရနာဆိုကုသိုလ်မျိုးစရာသီလမြေယာတရားဆိုတဲ့ထောက်ပတ်ကောင်းရမှာအကျိုးပေးတန်တာဆိုတော့အလူရှင်ကသီလရှိမယ်ဆိုလို့ရှင်ဒါအထောက်ပံ့ကောင်းကိုရပြီလို့မှတ်ယူနိုင်ပါတယ်အဲရမလို့အာလုံးပဲအဲ့လှုပ်ဝဲချက်ကိုသိမြင်ပြီးတော့သီလကိုလုံခြုံစွာ
ကြိုးစားပြီးတန်ဖိုးထားပြီးစောင့်ရှောက်နိုင်ကြပါစေပေါ့